အဲမှန်ထားတယ်ဗျသူ့တော့ကျွန်တော်မှန်ထားတယ်ဒါဒါပြုတ်နေပြတာကျွန်တော်နဲ့ဟိုတရားရင်းနှီးတဲ့ဟိုကျွန်တော်နဲ့ဟိုပါဆင်းတာကျွန်တော်ကဆင်းယူပြီးတော့လုပ်တဲ့အဲနည်းနည်းအဲ့လိုဆိုဖြစ်နေတယ်ဒီပြောဦးတယ်ပြောဦးတယ်ပေါ့နော်အဲ့ဒီဟိုဒီပဝေးဆိုတာသင်နေကြရဲ့ဒီလိုပေါ့နော်အောက်အချင်းကြီးအောင်မြင်ပြီးတော့ဟိုဆင်းဆိုတော့ဒီအောင်ဖြစ်လာမှာပေါ့ကျွန်တော်ပြောဦးတာဟုတ်တယ်ကျွန်တော်နဲ့ပတ်သက်တဲ့အဲကျွန်တော်နဲ့ခင်တဲ့တေးတွေရှိရလေအသေးတွေရှိတယ်အနေနဲ့အဲ့လိုဟိုဇားရှိတဲ့လူလည်းရှိတာပေါ့နော်ကျွန်တော်တို့အရှိမကြီးတဲ့ကျွန်တော်တို့ border နဲ့ border လည်းရှိတယ်ပေါ့ဟိုကျွန်တော်ကတော့ဟိုဘာတူမဆိုပေါ့နော်ကျွန်တော်အဲ့လိုဟိုချိတ်ပြီးပြပေးတာအဲ့လိုရှိတာအဲ့လိုအကိုရဲ့လမ်းပြမှုပေါ့လမ်းညွှန်ပေးမှုတွေဟိုလမ်းကြောင်းမှမြန်ရောက်ဖို့နီးစက်တာပေါ့နော်ဟိုလမ်းသွားဝေးပေါ့ဒီလမ်းသွားနီးမယ်ပေါ့လားဒါကိုအကိုတွေပြောတဲ့အလန့်နိုင်သွားတော့နည်းနည်းမြန်မြန်နီးနီးရောက်တာပေါ့နော်အသေးသူတွေအများကြီးရှိတယ်တို့တွေ့တော့ကတော်တော်ပေါင်းမိပါတယ်ကျွန်တော်ပွဲတွေပဲသွားဒီကောင်လေးပါတာပဲကျွန်တော်အုပ်စုများတယ်သွားအဲ့လိုဆိုများတယ်ဒါခုနကပြောတယ်ကျွန်တော်အကိုတချင်းဖုတ်မပေးရတာငါနဲ့၆နှစ်လောက်ရှိပြီလို့ခုနကကျွန်တော်တချင်းဆိုရင်းနဲ့အဲ့ရဆိုရင်တခါလေကြဘန်မပါဘူးလေတခါလေကြလည်းဘန်နဲ့အကိုတို့နောက်ကလိုက်ရတာပေါ့နော်ကျွန်တော်တို့ဖုံးနဲ့အထုတ်ထုတ်ပြီးဖွင့်ပြီးတော့အခုမှသူဒီအကူဆိုတော့ကျွန်တော်ဖုန်းနဲ့ဖွင့်ပြီးတော့ဖိတဲ့တောင်တမျိုးကြီးဖြစ်သွားပြီ။ဒါရဲမှာကျတော့ဒီလိုနော်ဟိုကဘယ်နဲ့ဖုန်းကြီးချင်းတော့ရှိပြန်။အချင်းလေးတော့နော်။ဟိုတချင်းလေးတော့အတားလေးနော်။ဘာသာပတ်သက်တဲ့အချင်းလေးတော့ဒီမှာရေးဆိုပြီးတော့အတားလေးတော့ဒီလိုကဖိတ်တော့အညာပုံမြင်ပါပဲအခုအညာပုံဟုတ်ချစ်လို့လားဆိုတာပေါ့ဗျာဘလွဲဦးလဲကျွန်တော်သွားလာနည်းနည်းဝေးတယ်ပြီးတော့ဟိုကျွန်တော်သွားဖို့လာဖို့ကြာလေမိုင်းရကရာချီးနေရတော့အခုကမနေ့ရက်ထိကျွန်တော်မလာတော့ဘူးလို့လုံနေအဖုံးနဲ့တက်ပြီးတပီပီလုံနေတယ်အာလာပြအောင်လာလိုက်တာပေါ့ဒါကျွန်တော်မုံသွားတစ်ဖက်ကန်းနေကိုနေလူနိုင်ကျွန်တော်တို့ဟိုရင်းနေရပေါ့နော်ကိုကျွန်တော်တို့ရင်းနေကြတာရင်းနေကြတယ်ခင်ကိုကိုတယောက်လို့ပါမယ်ကျွန်တော်တို့ဟိုတချို့အမှုပညာနဲ့ပတ်သက်လို့ကျွန်တော်တို့ချုပ်တူပြီးရဲ့အားတွေပါဆိုလို့ချင်းလဲကျွန်တော်တို့ဟိုလမ်းကြောင်းအဲ့လိုပြန်ပြတာရှိတာပေါ့နော်အဲအကြောင်းသူကတော့ကျွန်တော်တို့ညီကိုလို့ဖြစ်နေပေါ့နော်ဟိုအထူးတလဲတော့တိတ်ပြောကြမလို့ညီကိုဖြစ်တော့ကျွန်တော်ရတယ်ကြောက်လာမှာပေါ့ဝေးကတော့ကျွန်တော်တို့ဟိုဟိုရင်းနေရပေါ့နော်တူတစင်းတွေစရေးတွေကအဲကျွန်တော်တို့မန္လေးမှာတို့ဟိုတခါနဲ့အတူတူပါပဲအတူတူနေလာခဲ့တာပေါ့အဲကျွန်တော်သိလေသူကျောင်းသူ့ရဲ့အဲဇပေါ့နော်ဇပေါ့ကျွန်တော်သိပါတယ်ဒီဒီနောက်ဒီတို့အချင်းတွေအောင်မြင်လာမယ်ဒီဇုံလေးရုပ်ကြည့်တယ်ပေါ့နော်တူတစင်းရွှေမိုးရော်တို့ဘာတို့ရောက်ရှိဆိုကိုရင်းနေကျွန်တော်ဒီတိုင်းကိုကိုပြပြီးသားဒီတိုင်းပြပြီးသားတရှင်မလုပ်ခင်เนี่ยဒီတိုင်းအကျန်းကြီးเนี่ยကျွန်တော်ပြတယ်ညလေဒါကောင်းနေကြီးပါဖြစ်နေပါเนาะဒါပေမဲ့အဲ့ရှင်မိုးလို့ရောက်มาလဲတော်တော်တိပါတယ်သူလေအဲကောင်းသူတို့တိပါပြီးတော့တော့ဒီပြင်းနဲ့ပါတော့ဟိုအချက်ကဘလောက်ဘလောက်ဘလောက်တန်လဲတရှင်လို့ဘာလို့ပေါ့လေအဲကျွန်တော်လဲဒါတော့ကြည့်ရအစစ်ပြပါတယ်ကျွန်တော်ဒီအရှင်းကြားတွေကကျွန်တော်ထင်ပါတယ်ဒီဟာတော်တော်ကြိုက်လိမ့်မယ်ပေါ့เนาะကြိုက်လိမ့်မယ်ဆိုတာဟိုပုံမဲ့အချိန်အခါပေါ့เนาะအချိန်အခါလဲကိုပေးလာလို့ရှိရင်တခြင်းတွေကအဆင်ပြေနေတယ်ဒီတခြင်းကျတော့ကျွန်တော်တို့အစားဆုံးတိတ်ပြောကြမရှိဘူးဗျာဒီပရိုဂရမ်ကတခြင်းလည်းအလွမ်းတခြင်းလေးဆိုတော့เนาะပြောမစလို့ကျွန်တော်တို့နေလူနေသားတွေရဲ့ဟာကိုထိမဲ့စာပါတာပေါ့နော်ဟဲ့ပြူရဲလူမပေးကလေးတယောက်လို့အခြေအချောင်းလေးပါပါလာမလဲပြူသာသာလေးပြူသာတော်လို့လူအိုင်းမအသက်လေးကိုယ်စပုန်းချမီးသမ ्या ရွေလွင်အောင်မေးရသမ ्या ရွေလုံချာရရောသာမှုပါရှုံမာလေခမပြောတဲ့စကားလေအမြာတွေကပူပါရဲ့ဗျာထုံရင်ဝင်ပေမဲ့ချမ်းသာပူပူလုံးလိုက်တာဘာကြောင့်ပါလဲကျော်တဲ့လို့ခမခွဲလည်းမလဲညာလာတယ်ဘူးသားတယ်ပေါ့
อ่ะดีกว่ายูแล้วก็ปล่อยหมดเลยคือตองซีซีด่าได้ป่ะฮะကျွန်တော်ကတော့မသိဘူးဒီဥစ္စာဒါကနည်းနည်းဖောင်းဖောင်းပါတာဒါနည်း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 တော်တော်ကြည့်ကောင်းပါတာဟိုအရင်တော့သူဟိုအဲဘောင်းမီကိုဟိုချီချီရအောက်လည်းမရဘူးဒီလောက်ဒီလောက်ကြီးရောက်ပြီးတော့အမကြက်ကြိုက်လေကျွန်တော်ပိုင်ပိုင်သေးသေးလေးရတယ်ဘောင်းအရင်တော့အခုလည်းတော့အများကြီးပိုင်မင်းဒီလေကြီးတဲ့ဘောင်းမီမရှူလောက်กว่าလို့အဲ့လိုကျွန်တော်ဘောင်းမီကြက်ကြိုက်လေးနဲ့ဟိုပွဲလိုက်ပွဲလိုက်တယ်လေစုံတယ်လေးတင်တာအင်ကြီးတွေပါလေဝယ်ပေးတယ်ငါးကြီးကျိုးလေးဝယ်ဒီလိုလေအခုဝယ်ပေးရတယ်အများကြီးပါကျွန်တော်တကယ်တော့ခင်မကောင်းပါလေသူရမ်းရိုးတယ်လေအဓိကတော့ကျွန်တော်တို့တိဒါတာတော့လေအဲ့လိုဟိုလူပညာမှာပေါ့နော်ဒီဂီတလုပ်တဲ့အခါမှာလေအဲ့လူပညာပုံမှာရောသူ့ရဲ့ပုံစံရိုးဖို့လိုတယ်ဗျာပြင်ပါရိုးသားဖို့လိုတယ်ပြဆိုတယ်ခင်ဗျားကျွန်တော်သူသူရှင်းရမှာပေါ့ဒါကောင်းမှုရတော့ဘာဘိုင်ဘူးကျွန်တော်သဘောကျလို့ဒီဟာကြီးရိတ်ကြည့်ပြီးတော့ရိတ်ပြီးတော့မနေတတ်လို့မလိုတိုင်းထားအကရုံးငါကတော့အခုကျတော့กระโดงกระโดงเนี่ยกว่าตนเรามันเลยอ่ะวะกูตาเอาบดุมาไม่ขอเจอไต้หวันกูกระโดงกระโดงตัวกระโดงเนี่ยเนี่ยตนว่าแล้วอมาได้ยั่วไอ้กูรู้ตาอ้าจักเลยตรุเนี่ยต้วยบ่มีบ่ตัวเราตนเราอ่ะไม่เหลวกูอุนานเนี่ยปะทะพี่แล้วกูรู้หน้ามาอดุๆหนีพ้นยากเออตนแล้วกูรู้กูไลฟ์ลงดีล่ะหมดทีกระโดงเลยต้องไล่อ่ะเนี่ยกระโดงน่ะหนีพี่ตัวบะเนเนมาก็ไม่ดีอ่ะกระโดงกูว่าตาคุณมาตัวละทะเบียนเปลี่ยนได้กูแลกระโดงကျွန်တော်လည်းကရုံးမယ်ဒီကြက်တောင်ပြီးကြတော့ကျွန်တော်အဲတားလေးကြီးလိုက်အလူလူဖျားလေးတဲဘူးသူတို့ဟိုသဘင်လေးအရှည်ထားကြည့်မလို့အဲ့ဒီအရှည်ထားဘူးလေမနေ့ပြောကြည့်ပါလေကြားတယ်မလွယ်ဘူးတစ်ခါမှမလို့အဲ့လိုရှည်ကြီးမနေဘူးဒါဒုက္ခနဲ့နေမရဘူးဒါတော့ဘလောက်မှမဖြေသေးဘူးသူများကမင်းရှည်ရှည်လို့ပြောရင်ဒီမှာကိုကဒီလောက်ရှည်ဘူးကတော့မလွယ်ဘူးအဲ့ဒီလေးနဲ့တောင်းပါတယ်ဒါဟောအခုနဲ့ဆုံးတော့ဒါ10နှစ်လောက်တော့ရှိပါတော့ဘလို့နေလဲအဲ့လောက်တော့10နှစ်အကျော်ပဲရှိတယ်ကျွန်တော်ကတချင်းရေးနေတာအဲ့တော့ကကျွန်တော်ကတီးတူထွက်ပြီပေါ့ဒါပေမဲ့ကျွန်တော်ကလူငွေကြေးလဲအဲ့မပြီးတော့အဲတချင်းရေးရောင်းမယ်ပေါ့နော်အဲဟိုပါလေအဲကျွန်တော်မေးလိုက်ပြီလားပြောဆိုတော့ဘဝလေအဲဘဝတို့အိမ်မှာကျွန်တော်နေဦးတယ်အဲ့ကောင်အဲ့အောင်နေမင်းလက်သမားမလုံးနဲ့တဲ့အကားလို့တချင်းရေးခွာတယ်အဲ့ကျွန်တော်တချင်းရောင်းစားကောင်းသိလဲမသိဘူးအဲ့မှာအဲဦးနှောင်းအောင်ဝဲတော့ဇကူနဲ့ရင်းနှီးသွားအင်းကတော့မှလို့အစိုးရမိတ်ဆွေလည်းမရှိဘူးအပေါင်းအသင်းလည်းမရှိဘူးအကိုပဲရှိအကိုကကြတော့ဦးနှန်းဟိုတယ်မှာအတူတူနေရတာကိုသူဒီမှာအဲ့ချင်းကတချင်းလာဝဲလူတွေအစိုးရတွေအများကြီးပဲအကိုကငါးညီလေးဖော်ဝေးဒါကျွန်တော်ညီလေးဖော်ဝေးပါသူတချင်းတွေလည်းကောင်းတယ်ကြာတော့ကျွန်တော်အစိုးရလာကျွန်တော်လည်းမိတ်ဆက်ပြီးပြလိုက်အဲ့ဒီကနေအခုချိန်ထိအာမနာရတော့အကိုမိတ်ဆက်ပြီးတဲ့အစိုးရတွေနဲ့ပေါ့အဲ့လိုညံ့ညံ့ပြန့်သွားတာပေါ့နော်မောင်ရောကိုကကိုတော့တော်တော်ကျုံးအောင်။ညများရေးပြတာပေါ့နော်။အခုကတော့ဘိုင်းပွဲလိုက်ဆိုတော့ပါသူတည်းရေး။ဟုတ်တယ်ကျွန်တော်နဲ့ပတ်သက်တဲ့အဲကျွန်တော်နဲ့ခင်တဲ့တေးတွေရှိရလေ။အသေးလေးရှိတယ်။နည်းနည်းအဲ့လိုဇားရှိတဲ့လူလည်းရှိတာပေါ့နော်။ကျွန်တော်တို့အရှိမရေးတဲ့ကျွန်တော်တို့ဘော်ဒါနဲ့ဘော်ဒါလည်းရှိတယ်ပေါ့။ဟိုကျွန်တော်တို့ကျွန်တော်တော့ဟိုဘာတိမဆိုပေါ့နော်။ကျွန်တော်အဲ့လိုဟိုချိတ်ပြီးပြပေးတာအဲ့အဲ့လိုရှိတာ။ဘုံရဲ့ပင်ပင်ပေါ့။ဒီမှာဘာမလုပ်တာဘူးကိုမဆောင်စလိမ်ကောင်ချက်တော့ဘာမလုပ်ဘူးကျွန်တော်ပြောနေတယ်အဲ့တော့ဘယ်ရလဲစလိုက်တလေးလေးကောင်းတော့တယ်မင်းလည်းတတ်သွားအဲ့ဒါတတ်သွားတယ်ကျွန်တော်တို့ကတတ်သွားတာဘာဖြစ်ပြီးသားဆုံးရအဲ့လိုဖြစ်သွားတာအဲ့မှန်းထားတယ်ဗျသူ့တော့ကျွန်တော်မှန်းထားတယ်ဒါပွင့်နေပြတာကျွန်တော်နဲ့ဟိုတခြားရင်းနှီးတဲ့ညီကျွန်တော်နဲ့ကဘာရှင်းတာကျွန်တော်ကတရှင်းယူပြီးတော့လုပ်တဲ့အဲ့ဒီအဲ့လိုဆိုခဲ့တဲ့ပြောဦးရဲ့ပြောဦးရဲ့ပေါ့နော်အခုဟိုဒီပဝေးဆိုတာတရှင်းနေကြရင်ဒီလိုပေါ့နော်အောက်တချင်းတွေအောင်မြင်ပြီးတော့ဟိုရှင်းဆိုတော့ဒီရောက်ဖြစ်လာမှာပေါ့ကျွန်တော်ပြောဦးရဲ့မကြောက်ဘူးဗျတွင်းကျွန်တော်စသည်တဲ့အဲ့ဒါဆယ်နှစ်လောက်ရှိမှာပေါ့နော်ဆယ်နှစ်လောက်ရှိမှာဆယ်နှစ်လောက်ရှိပြီးတော့ဒီတချင်းတွေအဲ့တော့ရေးတာပဲရှိတယ်ရန်ကိုမဆိုသေးဘူးလေကိုကြီးကလည်းရေးတယ်သူကလည်းရေးတယ်ပေါ့နော်အရေးကြီးမှာဆိုတော့နောက်ကြတော့နောက်ထပ်9နှစ်လောက်မှဒီနည်းတပုတ်ကလေးဆိုလာတယ်ပေါ့နော်ဆိုလာတဲ့အချိန်မှာကျွန်တော်တန်အရင်ကတိပိတာလေတိပိတာပေါ့အဲ့လိုဆိုလာတဲ့အတွက်9နှစ်လောက်6နှစ်လောက်တုံးပါတယ်အဆဆိုဒီဆိုတဲ့ကတော့တစ်ချက်တော့ထိရောမှာပေါ့နော်အဲ့လိုအကိုရဲ့လမ်းပြမှုပေါ့လမ်းညွှန်ပေးမှုတွေကဟိုလမ်းကြောင်းကိုမြန်မြန်ရောက်ဖို့နှိမ့်ဆက်တာပေါ့နော်ဟိုလမ်းသွားဝေးပေါ့ဒီလမ်းသွားနှီးမယ်ပေါ့လားဒါကိုကိုယ်တွေပြောတယ်
အလန့်နိုင်သွားတော့နည်းနည်းမြန်မြန်နီးနီးရောက်တာပေါ့နော်ကျေးဇူးတွေအများကြီးရှိပါတယ်တို့တွေ့တော့ကတော်တော်ပေါင်းမိပါတယ်တော်တော်ပွဲတွေပဲသွားဒီကောင်လေးပါတာပဲကျွန်တော်အုပ်စုများတယ်သွားအဲ့လိုစီရတယ်အဲ့ဒါခုနပြောတယ်ကျွန်တော်အကိုသချင်းဖုန်းမပေးရတာငါးနဲ့ချောင်းနဲ့လောက်ရှိပြီလို့ခုနကျွန်တော်သချင်းဆိုရင်လည်းအဲ့ရဆိုရင်တခါလေကြဘန်မပါဘူးလေခါလေကြလည်းဘန်နဲ့အကိုတို့နောက်ကလိုက်ရတာပေါ့နော်ကျွန်တော်တို့ဖုန်းနဲ့အထုတ်လို့ပြီးဖွင့်ပြီးတော့အခုမှသူဒီနေ့အကူဆိုတော့ကျွန်တော်ဖုန်းနဲ့ဖွင့်ပြီးတော့ဖိတဲ့တောင်တမျိုးကြီးဖြစ်သွားပြီဟုတ်တယ်အဲဒါရရောဒီလိုအလုပ်တရတော့ကိုနေကကြာပြီပေါ့ဟိုတချင်းတွေလည်းအတူတူရေးတယ်ဆိုတော့ရင်းနှီးပြီးသွားကြတဲ့အမှာတို့အလုပ်တော်တော်များများလုပ်ဖြစ်ပါတယ်ကျွန်တော်နေ့ရောက်ပေါင်းပြီးတော့ဆိုတဲ့ဟာတော့တိတ်တော့ပေါင်းနေ့ရောက်ပေါ့နေ့ရောက်တူဆိုတော့မရှိသေးဘူးမရှိသေးဘူးဆိုဟုတ်ကဲ့အတူတူရေးရလဲကျွန်တော်ဆိုဘူးတယ်ကျွန်တော်ရေးရလဲရေးရလဲကျွန်တော်ဆိုဘူးဆိုမရှိမဆိုပြစ်နေတာမဆိုပြစ်နေတာချိန်နေတက်တော့ချိန်နေရတယ်ပဲအကိုရေးကျွန်တော်ရေးနေရေးကိုရေးပြစ်နေတာတပုံပါလဲမရသေးဘူးကျွန်တော်သူတချင်းဆိုလို့ရှိရင်ကျွန်တော်ဟိုတချင်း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 ပေါ့နော်တချင်းချင်းလေးတပုံကျွန်တော်လဲတချင်းနေရတချင်းချင်းနေရများပြီးတော့အဲ့အကိုရေးကမှကျွန်တော်လဲပါမယ်ဗျာပါမယ်ဆိုတော့ကျွန်တော်မရေးနဲ့တော့ကျွန်တော်တော့မရှိတော့ဘူးကိုရင်ကြီးလေးလောက်ပါအောင်ပါလို့မြင်ကတချင်းတစ်ခုတော့ရချင်းတစ်ခုတော့ရေးပြုံးဆိုပြီးတော့အဲ့ကိုမနောတို့နဲ့ထွက်တဲ့အဲ့ဒီကြံကိုရီထဲမှာလည်းအဲ့တချင်းတစ်ခုတော့နောက်ကြတာအခုရေးတဲ့တချင်းမင်းထိုးတဲ့ဒါဒါပြိဿတ်ပုံမှန်များတော့ကြာကြာကျွန်တော်တချင်းနဲ့တော့မင်းထိုးတဲ့ဒါအခုရေးပြီကျွန်တော်ဆိုတာကတော့ကျွန်တော်နည်းနည်းစုံနေဗျအဲ့ကျွန်တော်အားကြီးလက်တိတ်မပြောချင်လို့ဗျာသိမှာစုံနေသူများကလည်းဟိုဘောဟာကျန်းဆိုတော့ကျွန်တော်တော့မယူပါဘူးเนาะဒါမှလည်းဟိုနောက်ဆုံးအဲ့လိုတွားရောက်တဲ့နေရာလေးကပဲစလိုက်မယ်ဆိုတော့ကျွန်တော်ကတော့ရောက်တာပေါ့เนาะကျွန်တော်လည်းသုံးတာပဲကျွန်တော်နောက်ဆုံးပိတ်တော့လက်သမားပါနောက်ဆုံးပိတ်လက်သမားနဲ့တင်ခဲ့ရအောင်အဲရေဘောရင်တော့အကုန်လုံးရေဘောသက်တော့လွှာတော့ဘူးသူကပိတ်ပြထားခဲ့တယ်အဲ့ဒါဘာမှမလုပ်တော့ဘူးအဲရှိတဲ့လုံးဟုတ်ကဲ့ဘုရားကြတော့ဘယ်လိုပဲနည်းနည်းလေးပို့ဆုံးလဲဆိုတာနည်းနည်းဆုံးလဲဆိုတာရှားမဟုတ်ဘူးအဲဒီလောကတဲ့ပေါ့နော်ဒီဟာကိုဒီကိုယ်ဝါသနာပါလို့တချင်းရေးတဲ့အချိန်မှာဒီရန်ကုန်ကိုတချင်းလာပြဦးတဲ့အစိုးရကြီးတွေပေါ့နော်ကျွန်တော်အခုမတ်မြောက်ဖြစ်ပါဘူးကျွန်တော်ပြခဲ့ပြီပေါ့နော်အဲနောက်ဆုံးကျွန်တော်ဆရာချစ်တို့ဒီအောင်ကျွန်တော်ရောက်တယ်အဲဆရာချစ်နောက်ပိုင်းတော့ဆရာချစ်နဲ့ပြန်တွေ့တယ်ဆရာချစ်ကတော့ကျွန်တော်ဟိုနိမ့်ဆက်ပြီးတော့အခါပြန်ရောက်တယ်ပေါ့ပထမတော့ကဆရာချစ်စီရီတော့ကျွန်တော်ရောက်တယ်ဆရာချစ်စီရီဟဲ့ကိုချစ်တယ်မလို့စီယူလဲကျွန်တော်ရောက်ပြီတင်းပါအဲကျွန်တော်တို့အချင်းတွေဘယ်လိုဖြစ်လဲဆိုတော့ဗျာအဲဟိုကနေလာတယ်ဗျာဒီရောက်ပြန်လမ်းသိမရှိဘူးဗျာအဲအဲ့လိုမျိုးနဲ့ကျွန်တော်အဲဟိုလမ်းနေခင်းတာတို့ဘာလို့ကျွန်တော်အဲ့လမ်းနေချီပြီးအဲ့လိုမှာဒီမှာလုံခုတယ်ဗျာကြောက်ပြီးထမ်းတာအဲ့လိုမျိုးပေါ့နော်အဒီတချင်းနဲ့ပတ်သက်လို့ပြောတာပါဟိုတကယ်တော့ဒါတွေကကျွန်တော်တို့ကကျတော့အဲဘဝသမားဆိုတော့အရင်ကလည်းဟိုတခြားဗမာနေလေလေဒီကုန်ထမ်းပါညာဒါကကျွန်တော်အဆက်ယုံစီတော့လုပ်ရတာဆိုတော့ဒါပေမဲ့အဓိကပြဿနာဘာလို့လာပြီးပြန်ပြလမ်းစိတ်မရှိတဲ့အနေဒါတွေအဲ့လိုပေါ့နော်အဲ့လိုကုလူစုကြီးအကိုကဂုံကြီးကိုရောင်းပလိုက်တယ်အဲဘယ်လိုပေါ့ဂတာကြီးရောင်းပလိုက်တယ်ကိုမရှိတဲ့ဂတာအစုပ်လေးကိုရောင်းပလိုက်တယ်ရောင်းပြီးတော့မှလမ်းစိတ်နဲ့ဂျန်ကုန်လာတယ်တချင်းကြီးပြတယ်ဟိုသူတို့တော့ဘူးမှမယူရပါဘူးဒါပေမဲ့ကိုကတော့ဟိုကွာသူတို့နားတော့ကြည့်မယ်ဆိုကိုလည်းပျော်တာပေါ့နော်အဲ့ဒါနဲ့အပြန်ပြန်သွားအဲ့ဒါနဲ့ပြန်ပြလမ်းစဉ်မရှိဘူးလို့ဒီကနေလည်းစုံနေပေါ့နော်ခင်ဗျာကိုလောက်မကက်ခဲဘူးဟိုတော့မိဘအတိုင်းဝမ်းကြတော့ဘယ်လိုပြောမလဲသူများကြွေးမိခင်းတယ်ဗျာကိုကကိုနေနိုင်ထားနိုင်တယ်ဟိုသူများတွေကဟိုဘယ်လိုပြောအောင်ကိုကလည်းအိမ်မပြရဘူးအိမ်ကလည်းကိုမပြရဘူးလှုပ်ချင်တာလှုပ်မပြတ်စည်းနေတယ်ဒါပဲအဲ့တော့ဆိုကျွန်တော်အဲအဲ့လိုတော့ကြွားသားဆိုပထမတော့အငားရမ်းလေးပါလိုက်ဘူးသူများအခင်းလေးပါအငားရမ်းလိုက်ပြီအဲ့ပတ်စံလေးသူ့လေအပြင်တပြေးပြေးပြေးနဲ့ကိုတက်ရွယ်လဲဟွာဖြစ်လာတော့အဲចောင်းလဲတက်ခဲ့ရတယ်ကိုပတ်စံနဲ့ကိုတက်အဲ့ကုမ္ပဏီတွေလည်းလုံဝင်လုံထွက်အဲဒီကုမ္ပဏီမှာလည်းနေရာတစ်ခုရတော့ကိုဂီတယူတာနဲ့ကျတော့တိတ်ဒီလုံးတည်းနဲ့တိတ်မကြိုက်ဘူးဟောကိုကလာရင်လာမယ်တွားရင်တွားမယ်လုံးလဲတွားရင်မှတွားမယ်ဆိုတော့သူများအလုံးနဲ့အဆင်မပြေဘူးထွက်ပြီးတော့ကျွန်တော်တို့အတိုင်းဝိုင်းကြတော့ဦးလေးတွေအကူတွေကလက်သမားလုပ်တယ်အိမ်ထဲမှာလည်းလူပြီးဘောကလုပ်နေမှရှိတော့အဲဒီပညာကြတော့ဟိုအမြင်နဲ့တော်တော်တက်တယ်ဗျာဒါကငငယ်လေးတွေကမြင်နေကြပညာအဲ့ဒါပြန်လုပ်တယ်လက်သမားဘောကလည်းမသက်သိမ့်သွားပဲလက်သမားဘောကမှာအဲတော့တချင်ရောက်ပါလေတော့အဲ့ဘုံသုံးဖို့လောက်ရောအကူနဲ့တွေ့တော့အကုန်ပြစ်ထားခဲ့တော့ဒီပြီးတော့တွေ့ပြီးလှုပ်တာတော့တို့ကတော့အဲ့တော့မတွေ့ထားဘူးဟုတ်
ကျွန်တော်တို့ဝါလာပါလာတွေကျွန်တော်တို့ဇလုတ်ကြတယ်ဟောတာ